မင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်ဘုရားသခင်ရဲ့ကျေးဇူးတော်နဲ့ညီသက်ချင်းကောင်းကြီးမင်္ဂလာယေရှုခရစ်တော်ဘုရားထံတော်ပါမှသင်တို့ပေါ်သို့တိုက်ရောက်ပါစေနှစ်ခွက်တော်တော်ဆက်ကပ်ကြပါစို့ဖတ်ဘုရားကျေးဇူးတင်ပါတယ်ဒီနေ့ညနေကျွန်တော်တဖန်ပြန်လေတွေ့ဆုံရလို့ချီးမွမ်းပါတယ်ကျေးဇူးသူအားလုံးကိုကောင်းကြီးပေးပါတယ်အထူးဖြင့်မတ်လ23ရက်နေ့တို့ယနေ့ကျွန်တော်ကိုပို့ဆောင်လို့ချီးမွမ်းပါတယ်နေ့စဉ်တိုင်းကြည့်ရှုတဲ့ online ပရိသတ်အားလုံးတို့ဝိညာဉ်ရေးရာကြီးထွားတဲ့ကောင်းကြီးမင်္ဂလာဤနှုတ်ဘတ်တော်အဖြစ်တက်ရောက်စေပါကျေးဇူးတော်ကြောင့်ကျွန်တော်မင်းညကတောင်ကြီးမျိုးကကောင်းစွာပြန်လည်ရောက်ရှိလို့ချီးမွမ်းပါတယ်သတိရဆုတောင်းမြတ်တာပြတော်သူအားလုံးကိုကောင်းကြီးပေးပါတယ်နားထောင်တော်သူအားလုံးရဲ့နှလုံးသားမှာကောင်းသောမြေမှာကြတဲ့မျိုးစီကဲ့သို့ပင်ပေါက်ကြီးထွားစေပါကြော်ပြောခြင်းထက်ကိုရောပြောခြင်းသာဖြစ်စေပါသခင်ယေရှုနာမအဖြစ်စုတောင်းလေဝေငှပါれဖျာအာမင်ဖျာသခင်ရဲ့ခြေစော်ကိုချီးမွမ်းပါれကျွန်တော်တရဖူး9မျိုးအဲကျွန်တော်လေ့လာနေပါれအဲ့တော့ခေါင်းငင်နိုင်ငံတော်ရောက်တဲ့အခါမှာကျွန်တော်ဒီတရဖူး9မျိုးကိုဖျာကကျွန်တော်တို့ကိုချီးမြှင့်มาဖြစ်တယ်အဲ့တော့ဖျာသခင်ကပြီးမဲ့တရဖူး9မျိုးကိုကျွန်တော်ကရဖို့အတွက်ကျွန်တော်လောကမှာပြင်ဆင်သွားမှာဖြစ်တယ်ပြင်ဆင်သွားမှာထက်လှုပ်ဆောင်ပြီးတော့သက်သေထူသွားရမှာဖြစ်ပါတယ်။ဒါကြောင့်ဟာလာကျမ်းစာတော်လုံးမှာတရဖူဆိုတဲ့စကားလုံး66ကြိမ်တွေ့ရပါတယ်။တရဖူအမျိုးစားပေါင်း30ရှိပါတယ်။အဲ့ဒီ30ထဲမှာမှထင်ရှားတဲ့တရဖူ9မျိုးရှိပါတယ်။အဲ့ဒီ9မျိုးကိုကျွန်တော်တရက်ကိုတစ်ခုစီလေ့လာတာဒီကနေ့နောက်ဆုံးတရဖူတိရောက်ပြီးဖြစ်ပါတယ်။ဒါကြောင့်နေ့တိုင်းကျွန်တော်တရက်တစ်ခုနားထောင်တဲ့သူတွေမမီမဲလို့ယုံကြည်တယ်အဲ့တော့နံပါတ်1ပထမဆုံးတရဖူကအသက်တရဖူဖြစ်တယ်အသက်တရဖူကတော့တည်သည့်တိုင်အောင်သစ္စာစောင့်တော်သူတို့ရရှိမဲ့တရဖူဒါကျွန်တော်များကြီးရှင်းပြခဲ့ပါပြီဗျာဒီချမ်းကန်ကြီးနဲ့ငွေ30ကိုဖတ်ရင်တွေ့ရမယ်နံပါတ်2ကတော့မညိုးနွားမပြတ်စည်းတဲ့ပန်းဦးရဲ့တရဖူဖြစ်ပါတယ်အဲ့တော့ဒီမညိုးနွားမပြတ်စည်းတဲ့ပန်းဦးရဲ့တရဖူကတော့တက္ကောခန်းကြီးကို25ကိုဖတ်ရင်ကျွန်တော်တွေ့ရမယ်အဲ့ဒါကတော့တတ်မှတ်ခြင်းကိုရှောင်ကျင်တော်သူကိလေလာတလွန်ကျူးခြင်းရှောင်ကျင်တဲ့တေးသေးရဲ့ရှောင်ကျင်သောသူငွေအမျိုးသမီးအရက်သေးစားစသဖြင့်တတ်မှတ်ခြင်းမှန်သမျှကိုရှောင်ကျင်သောသူတို့မညှိုးနှွားမပျက်စီးတဲ့ပန်းဦးရဲ့တရဖူရှိတယ်။ဒါကြောင့်ကျမ်းစာထဲမှာတတ်မှတ်ပြီးကြဆုံးသွားတဲ့သူတွေအများကြီးပဲ။ဒါကြောင့်ဒီကနေ့ကျွန်တော်တို့ကတတ်မှတ်ခြင်းကိုရှောင်ကျင်ဖို့လိုတယ်။ဒါလည်းကျွန်တော်အများကြီးရှင်းပြခဲ့ပါပြီ။နံပါတ်3တတိယတရဖူကဖြောင့်မတ်ခြင်းဓမ္မတရဖူနေ့တိခန်းကြီးလေးငယ်ခုနှစ်ကနေရှစ်တိဖိုင်သူကအဆုံးတိုင်အောင်ယုံကြည်ခြင်းခိုင်ခံ့ပြီးဘုရားသခင်မနှက်သက်တဲ့အရာတွေလောကီနဲ့သက်ဆိုင်တဲ့အရာကိုမစင်ခဲ့သူမှတ်လျက်ဝိညာဉ်ရေးနဲ့သက်ဆိုင်တဲ့အရာကိုအဆုံးတိုင်အောင်ယုံကြည်ခြင်းမှာခိုင်ခံ့ပြီးကောင်းသောအကျင့်ကိုကျင့်ဆောင်ရက်ဖြောင့်မတ်ခြင်းတည်းဟူသောယေရှုခရစ်တော်ဖြောင့်မတ်ခြင်းရဲ့အရှင်ယေရှုခရစ်တော်ရဲ့အလိုတိုင်းအသက်ရှင်လျက်နှုတ်ဘတ်တော်ကိုအဆုံးတိုင်အောင်ဟာလားနောက်ဘတော်ရဲ့ပေါ်ပြချက်များကိုအဆုံးတိုင်အောင်တသက်ထူရှောက်လန်းသောသူအဆုံးတိုင်အောင်တည်ကြည်ခိုင်ခံ့သောသူเนาะထို့သို့သောသူတို့ရရှိမဲ့တရဖူဖြစ်တဲ့နေ့တိခန်းကြီးလေးငယ်ခုနှစ်ကနေရှေ့ရှင်ဘောလူကတော့သူဒီတရဖူရမယ်ဆိုတော့သူအတိအကျပြောသွားတယ်ဖြောင့်မတ်ခြင်းဓမ္မတရဖူเนาะအဲ့တော့အဆုံးတိုင်အောင်ဟာလာသူပြေးတယ်ဒါကြောင့်သူဓမ္မတရဖူစခုပါမယ်ဆိုပြီးသူသူ့ကိုယ်သူတခါတည်းသူပြောသွားတယ်နေ့တိခန်းကြီးလေးငယ်ခုနှစ်ကနေရှေ့မှာတောင်တာအဆုံးတိုင်အောင်တည်ကြည်တော်သူတို့အထူးဖြင့်ဘုရားသခင်မနှစ်သက်သောအရာတွေကိုမစင်ခဲ့သူယွန်ရှာရှောင်းတိန်ရဲ့အထူးဖြင့်ဘုရားအလိုတော်တိုင်းအသက်ရှင်တော်သူတို့ရမယ့်အရာဖြစ်တယ်ဓမ္မလေးကဝမ်းမြောက်ခြင်းသရဖူကတစ်သက်အခန်းကြီးနဲ့ငယ်19ကနေ20ထိဖတ်ရင်အခုကျွန်တော်ဒါလေးနည်းနည်းပြန်နှွေးတာပါမဟုတ်ဒီကနေ့နောက်ဆုံးသရဖူဖြစ်တဲ့ကြောင့်ကျွန်တော်တစ်ခုချင်းစီကိုပြန်ပြောပြခြင်းဖြစ်ပါတယ်ဒီဝမ်းမြောက်ခြင်းသရဖူကတော့ဧဝံဂေလိတရားနဲ့ပတ်သက်ပြီးရှယ်ယာဝင်တဲ့သူပေါ့နော်ဒါတော့ရှယ်ယာဆိုတော့ဟိုလောကအယက်စကားပြောတာပါဝိညာဉ်ရာစကားဆိုဧဝံဂေလိတရားနဲ့ပတ်သက်ပြီးတော့အမျိုးမျိုးအဖက်ဖက်မှဟာလာဆောင်ရွက်ပါဝင်အဖြစ်ထောက်ပံ့ဝေငှဟောပြောတော်သူများတို့ရရှိမဲ့တရဖူသည်ဝမ်းမြောက်ခြင်းတရဖူဖြစ်တယ်။ကိုယ်တိုင်သင်ဧဝံဂေလိတရားကိုမဟောနိုင်ပေမဲ့သင်လေးချက်လုပ်လို့ရတယ်။နံပါတ်1ဆုတောင်းခြင်းအဖြစ်ပါဝင်နိုင်တယ်။နံပါတ်2ရရှိတဲ့ကောင်းကြီးအလှူငွေအဖြစ်ပါဝင်နိုင်တယ်။နံပါတ်3ဟောပြောသက်သေခံခြင်းအဖြစ်ပါဝင်နိုင်တယ်။နံပါတ်4ကူညီမဆခြင်းအပြင်ဧဝံဂေလိတရားတော်ပါဝင်နိုင်တဲ့ဒါအခြေခံ၄ချက်ဒိဋ္ဌအများကြီးပါဝင်နိုင်သမျှအရာမှန်သမျှကိုဧဝံဂေလိတရားနဲ့ပတ်သက်ပြီးပါဝင်ပေးခြင်းသည်ကောင်းကင်မှာဝမ်းမြောက်ခြင်းတရဖူကိုဘာဖြစ်လဲရရှိမှာဖြစ်တယ်။ဒါပေမဲ့ကျွန်တော်ကတော့အခြေခံအချက်၄ချက်ပဲပြောတာဒိဋ္ဌမကပါဝင်နိုင်တယ်ဧဝံဂေလိတရားနဲ့ပတ်သက်ပြီး
ဒါတွေလည်းကျွန်တော်များရှင်းပြခဲ့ပါပြီတသက်ခန်းကြီးနဲ့အငွေ19ကနေ20အထိဖိုင်ကျွန်တော်ဒီဖြစ်ပျက်ဒီအဒီအကြောင်းအရာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ကဲဒီကနေ့နံပါတ်5ကနောက်ဆုံးသောသရဖူကဘုံကြီးသောပန်းဥယျာဉ်သရဖူဖြစ်ပါတယ်အော်တစ်ပေခန်းကြီးကအငွေတစ်ကနေ4အထိဖိုင်ရင်ဒီဘုံကြီးသောပန်းဥယျာဉ်သရဖူဆိုတာကဘသူတွေအတွက်အဓိကရရှိမဲ့သရဖူလဲဆိုတော့သင်းအောင်ဆရာများနဲ့နှုတ်ကပတ်တော်ကိုဝေငှဟောပြောသောသူတွေရရှိမဲ့သရဖူဖြစ်တယ်။ဒေါက်တီဘုံကြီးသောပန်းဥယျာဉ်သရဖူဆိုတာသင်းအောင်ဆရာများသင်းအောင်ဆရာမကြီးများဟာလားဓမ္မဝန်ဆောင်များနှုတ်ကပတ်တော်ကိုဝေငှဟောပြောသောသူများရရှိမဲ့သရဖူသည်ဘုံကြီးသောပန်းဥယျာဉ်သရဖူဖြစ်တယ်။ဒါပေမဲ့ဒါပေမဲ့ဒီရရှိဖို့ဆိုလဲဒီသင်းအောင်ဆရာဆရာမတိုင်းရရှိမှာလို့တော့ကျမ်းစာမပြောထားဘူးဗျကျမ်းစာကဒီသတ်မှတ်တဲ့အရာတိုင်းအသက်ရှင်သောသင်းအောင်ဆရာဆရာမဓမ္မအမှုတော်ဆောင်မဲ့တော့ရမှာအဲအဲ့တော့ဘယ်လိုသတ်မှတ်ထားလဲဒီဘုံကြီးသောသရဖူကိုလိုချင်ရင်သင်းအောင်ဆရာဆရာမဟာလာဓမ္မဝန်ဆောင်တွေကဘယ်လိုသတ်ရှင်ရမလဲအဲဒီမှာတစ်ပေခန်းကြီးကငယ်တက်ကနေလေးမှာရေးထားပါတယ်အဲ့တိုင်းသတ်ရှင်သောသူတို့ကဘာဖြစ်လဲရရှိမှာဖြစ်တယ်ကဲရောကျွန်တော်လေးဖတ်ကြည့်မယ်။ကဲသင်းအောင်အရာ၌၎င်းခရစ်တော်၏စင်ရင်ဒုက္ခဝေနာကိုသိမြင်သောသက်သေအရာ၌၎င်းခံထားသောသူထင်ရှားစေတော်မူလက်တန်သောဘုံသေးတော်ကိုဆက်ဆံသောသူဖြစ်သောငါပေတရုသည်သင်တို့တွင်ရှိသောသင်းအုပ်ချင်းတို့ကိုတောင်းပန်ပါ၏။ဒါတမန်တော်ရှင်ပေတရုကပြောတယ်။နော်ဟာလား။သင်းအောင်အရာမှ၎င်းခရစ်တော်ရဲ့ဒုက္ခစင်ရင်ခြင်းကိုသိမြင်ပြီးသက်သေခံတဲ့သူသင်းအောင်ဆရာများကိုတဲ့ရှင်ပေတရုကငါတောင်းပန်ပြီးတော့ဒီအချက်တွေပြောပြမယ်တဲ့။သင်တို့နှင့်အတူရှိသောဘုရားသခင်သိုးတော်စုကိုထိမ့်ခြင်းမှုမှာအနိုင်ထိမ့်ရသောကြောင့်မဟုတ်မစင်ကြယ်သောစည်းပွားကိုတတ်မှတ်သောကြောင့်မဟုတ်ဘဲအလိုလိုစေတနာစိတ်ရှိ၍ကြည်ရှုအုပ်ထိန်ကြလော။အရှင်ပေတရုကဆက်ပြောပြီ။သင်တို့အဖြစ်အမှုတော်မြတ်ကိုပါဝင်တဲ့သူဟာလားဓမ္မဝန်ဆောင်ဖြစ်ပါဝင်တဲ့သူကတဲ့အနိုင်ထပ်ပြုပြီးဟာလားအသင်းတော်ကိုထိမ့်ရတာမဟုတ်ဘူးတဲ့။မစင်ကြဲတဲ့စီးပွားကိုတတ်မှတ်ပြီးထိမ့်သိမ်းရတာမဟုတ်ဘူးတဲ့အလိုလိုစေတနာစိတ်နဲ့ပါပဲလေအမှုတော်မြတ်ကိုစောင့်ရွက်ပြီးလှုပ်ဆောင်ရတာဖြစ်တယ်တဲ့ပြောချင်တာသင်းအောင်လို့ပြောရင်ဟာလာအမှုတော်မြတ်တော့အသင်းတော်တော့ကိုပဲအဓိကပါပဲလေဦးစားပေးရမယ်တဲ့အခြားဟာလာအခြားစီးပွားရေးအလုပ်တွေဘာတွေသွားလုပ်ခြင်းမရှိစေရဘူးတဲ့ဒါကိုပြောချင်တာအဲ့တော့အသင်းတော်လည်းအနိုင်ထပ်ပြုတဲ့သဘောနဲ့ဥဆောင်ရတာမဟုတ်ဘူးတဲ့စေတနာစိတ်နဲ့ကြည်ရှုဥဆောင်အုပ်ချုပ်ပါတဲ့ပြီးတော့ဆက်ပြောရဲအသီးသီးအုပ်သောအသင်းတော်တို့ကိုအာနာထား၍အစိုးတရားပြုသည်မဟုတ်ပဲအဲဒီစကားလေးကထူးခြားတယ်အသင်းတော်မှာအုပ်ချုပ်တဲ့သင်းအောင်ဆရာကတဲ့အသင်းသားဟာလားသင်းတော်ကောင်ဆယ်နော်သင်းတော်ကောင်ဆီဖွဲ့ဝင်များနော်သင်းတော်များတွေကိုနော်ဟိုသူ့ရဲ့အာနာကိုအသုံးပြုပြီးအုပ်ချုပ်ပြီးအဲအဲ့လိုမျိုးလုပ်လို့မရဘူးတဲ့အလုံးရဲ့ဟာလာပြီးတဲ့အကြံကိုလက်ခံနားထောင်ခြင်းပြီးတော့သင်းရဲ့ယူပါယုံကိုဟာလာတင်ပြခြင်းတင်ပြတဲ့အခါဟာလာကော်မတီကလည်းပြီးရင်ပြီးတဲ့အကြံကိုဘာဖြစ်လဲလက်ခံနိုင်ရင်တော့သူဖြစ်ရမယ်တဲ့ဒါကြောင့်ပြောမှသူမှချမ်းသာပြောတာနားလေလောင်ပြောရင်ဟာလာဟာကသင်းအောင်ပဲကွာငါကြိုက်တာလုပ်မယ်ကွာဆိုတဲ့ပုံစံလုပ်လို့မရဘူးတဲ့ဒါကိုပြောချင်တယ်ဒါအောင်အသီးသီးအုပ်တော်အသင်းတော်တို့ကိုအာနာထားပြီးပြောချင်တာအသင်းတော်ကိုအာနာနဲ့အုပ်ချုပ်လို့မရဘူးတဲ့အသင်းတော်ဆိုတာအာနာနဲ့အုပ်ချုပ်ရတာမဟုတ်ပါဘူးအသင်းတော်ဆိုတာမေတ္တာနဲ့အုပ်ချုပ်ရတာပြန်ပြောမယ်အသင်းတော်ဆိုတာအာနာနဲ့အုပ်ချုပ်ရတာမဟုတ်မေတ္တာနဲ့အုပ်ချုပ်ရတာဘာလို့လဲဆိုတော့အသင်းတော်ဆိုတာဘုရားရဲ့နိုင်ငံတော်သားတွေစုနေတဲ့နေရာအသင်းတော်ဒီလောကရဲ့ဟာလာအလုတ်တွေနော်ဟာလာလောကရဲ့စီးပွားရေးတို့ဟာလာအခြားလုတ်တွေမှာရောဟာလာနော်ဒါနိုင်ထက်စီနေရှိကောင်းရှိမယ်အသင်းတော်မှာအဲ့လိုလုပ်လို့နေရာကောင်သိဟုတ်ကအာနာနဲ့သွားအုပ်ချုပ်လို့မရဘူးမေတ္တာနဲ့အုပ်ချုပ်ရမယ်ဟာလာစေတနာစိတ်နဲ့ဥဆောင်ရမယ်တဲ့ပြီးတော့သိုးတော်စုရှိမှပုံသက်တွေကိုပြတော်သူဖြစ်ပါသိုးတော်စုရှိမှကောင်းကောင်းပုံသက်တွေဟာသိဟုတ်ဆရာတယောက်ဆိုသိဟုတ်ဆရာတယောက်မှရှိရမယ်ပုံသက်တွေအကုန်ပြရမှာပြောတော့သိဟုတ်ဆရာလို့ပြောပြီးတာမန်လူတော်မှဆက်လိမ်မတော့အရက်မတော့ကွန်မစသိဟုတ်ဆရာအကုန်တော့နေအဲ့မဟုတ်သေးဘူးအဲ့ဒါသမန်သင်းသားတော်ဘာမှကိုမစားဘူးသင်းအောင်ဆရာစားပြနေမဟုတ်တော့ဘူးအဲ့မှာကလေးပြောချင်တာပုံသက်တွေပြဆိုတာဒါကိုပြောတာအသင်းသားတော်ကိုမစားဘူးသင်းအောင်ဆရာကွန်းစားနေဆိုမဟုတ်တော့ဘူးအသင်းသားဆေးလေးမတော့သင်းအောင်ဆရာဆေးလေးတောင်းနေမဟုတ်တော့ဘူးအဲ့ကလေးအသင်းသားမိမမရှုပ်သင်းအောင်ဆရာမိမရှုပ်နေအဲ့မဟုတ်တော့
ပြောကျင်တာရှင်ပေတုပြောတဲ့စကားပုံသက်တယ်ဆိုအကုန်ပါတယ်ရှုပ်ထွေးနေလို့မရဘူးတဲ့ဒါကျွန်တော်ပြောတာမဟုတ်ဘူးတမန်ကျမ်းစာပြောတာဟာလာသင်းအောင်တယောက်မှရှိရမယ့်အရာတွေကို तू ပြောနေတာတော်ဒီနေ့ကျွန်တော်သက်တာဟာလာကျွန်တော်ရှိရမယ့်အရာတွေเนาะကျွန်တော်လှုပ်ဆောင်ရမယ့်အရာကိုကျွန်တော်သိဖို့လိုတယ်ဒါတမန်ကျမ်းစာပြောတာပါကျွန်တော်ပြောတဲ့စကားမဟုတ်ပါတော့မိသိသင်းအောင်မဆိုဟာလာကျွန်တော်လည်းတင်းုံဆရာတွေပဲအဲ့တော့တင်းုံဆရာဖြစ်တဲ့ကြောင့်ဒီနှုတ်ကပတ်တော်နဲ့ပဲသွားရတယ်ဗျဒါကျွန်တော်ရဲ့ဟာလာစံနှုံးပဲဒီနှုတ်ကပတ်တော်အတိုင်းမသွားရင်လွဲပြီးရဲပါတော့နေ့စဉ်ဒီနှုတ်ကပတ်တော်နဲ့ပဲသက်ရှင်ဒီနှုတ်ကပတ်တော်ကိုစိတ်စိတ်ကြည့်နေရတော့ရှင်ပေတုကပြောတယ်ဟာလာတင်းုံဆရာတယောက်အသင်းသားရှင်မှာကောင်းသောပုံသက်တွေပြတဲ့မဟုတ်တာရှောက်မလုံးနဲ့တဲ့အဲအဲ့လိုကောင်းသောပုံသက်တွေပြဖို့လိုတယ်။ဘာကြောင့်လဲဆိုတော့ဒီ၅ခုမြောက်တရဖူဘုံကြီးသောပန်းဦးရဲ့တရဖူဆိုတော့တင်းုံဆရာဆရာမတွေကိုပြီးမဲ့အရာဓမ္မဝင်စာဝေင့ဟောပြောတဲ့သူတွေရမဲ့အရာ။အော်တင်းုံဆရာဆရာမတွေမဟုတ်မိသူမဆိုနှုတ်ကပတ်တော်ဝေင့ဟောပြောသောသူဟာဒီလိုသက်ရှင်ရအကောင်းဆုံးပုံသက်တွေပြသက်ရှင်ဟာပလင်မမာတော့အကြီးကျယ်ဟောပြီးအောက်မှာကြိုက်သလိုနေလို့မရဘူး။မိသားစုမှာတော့ကြိုက်သလိုတောင်းချမ်းလို့မရဘူး။ပလင်မမာကောင်းတဲ့ပုံသက်တွေဝေင့ဟောပြောသလိုအိမ်မှာရောအသင်းတော်မှာရောရှိတဲ့နေရာမှာကောင်းတဲ့ပုံသက်တွေဘာဖြစ်လဲပြရပါပဲတဲ့ဒါကိုပြောချင်တာဒါကြောင့်တို့ဖြစ်ရင်တဲ့တူရင်းကြီးပေါ်ထွန်းတော်မူသောအခါသင်တို့ဒီမညှိုးနှွားမပြတ်စီးတတ်သောဘုံကြီးသောပန်းဝရသရဖူကိုခံရကြလိမ့်မည်ဟာလေလုယာအော်ကျမ်းစာမှာပြောတယ်အဲ့လိုမျိုးဟာလာကောင်းသောပုံသက်တွေပြလျက်ဟာလာသင်ုံဆရာတယောက်ရဲ့ဟာလာအသမကျမ်းစာပေါ်ပြတဲ့အရာတွေနဲ့ကိုက်ညီစွာသက်ရှင်ရင်တဲ့ဟလာတူရင်းကြီးပေါ်ထွန်းသောအခါဆိုဟလာကျွန်တော်ဟလာကောင်းငင်မှာစုပေးပွဲလုပ်တဲ့အခါဟလာနောက်သုံးတဲ့ငယ်မင်္ဂလာဆောင်ပွဲလုပ်တဲ့အခါမှာဘာရမလဲသင်တို့ဟာမညူးနွားမပျက်စီးတဲ့ဘုံကြီးတဲ့ပန်းဦးရဲ့တရဖူပါပဲလေရမှာတဲ့တောင်းဒီဟာကိုရဖို့အတွက်အထူးပဲပါပဲလေသတိထားပြီးအသက်ရှင်ရမယ်ဘာပြောကြံသင်ဦးဆရာဆရာမတိုင်းရမှာမဟုတ်ရှင်ပေတုပြောတဲ့အတိုင်းအသက်ရှင်သောသူကိုပြောတာပြီးရှင်ဘိုးလူကလည်းသင်ဦးဆရာဆရာမကိုဘယ်လိုအသက်ရှင်ရမလဲသူပြောတယ်ဗျတတိခန်းကြီးသုံးငယ်တက်ကနေခုနှစ်ကြောဖတ်ပြမယ်ဒါသင်းဦးဆရာဆရာမတွေဓမ္မဝင်ဆောင်တွေဘယ်လိုသက်ရှင်ရမလဲဆိုတဲ့အချက်အဓိကတော့သင်းဦးတွေတော့ကဲကျွန်တော်ဖတ်ပြမယ်တတိသုံးငယ်တိကနေခုနဲ့သင်းဦးအရာကိုတောင်းတတော်သူဆိုတာသင်းဦးဆရာလုံမယ်ဆိုတာနဲ့သင်းဦးဆရာဆရာမလုံမယ်ဆိုတာနဲ့ဒီအရာတောင်းတတဲ့သူကဒီလိုအချက်ရှိရမယ်နော်တဲ့သူကစပြောပြီကဲဘယ်လိုပြောလဲကောင်းသောမှုကိုတောင်းတသည်ဟူသောစကားသည်မှန်သောစကားဖြစ်ဟာဒီနေ့ချင်းနိုင်ဘာဖြစ်ချင်လဲဟာသင်းဦးဆရာဖြစ်ချင်တယ်အာဒါကောင်းသောအရာတောင်းတတာဒီကနေ့လောကကြီးမှာဟလာခလေးတွေကိုမင်းကြီးလိုက်ရင်ဘာဖြစ်ချင်လဲဆိုကွာဘာပြောမှမတော့မသိတဲ့အချိန်ကာလဖြစ်နေတယ်အကျဉ်တော့ဟာဘာကြီးဖြစ်ချင်နေဟွာကြီးဖြစ်ချင်နေဒီအကြီးဖြစ်ချင်နေဟာပြောကြတယ်ဗျအခုကတော့ဘာဖြစ်ချင်လဲလို့မေးရင်တော့ဘာပြောမှမသိတဲ့အချိန်ကာလဒီကနေ့ကဘာကြီးမှာကြုံတွေ့နေရတယ်ဒါပေမဲ့အဲ့ဒီမှာတော့တဲ့ဟလာယုံကြည်သူသားသမီးတွေကအာဘာဖြစ်ချင်လဲကြီးလိုက်ရင်အာသင်းဦးဆယ်ဆယ်မဖြစ်ချင်နေအာဒါသိကောင်းတဲ့အရာပဲနော်ကျွန်တော်ဟလာကျွန်တော်နေမတရားဟောတဲ့အခါမှာအိုက်ဆီယာတယောက်ရဲ့တူလေးကသူ့အတော်ကပြောတယ်သူ့မေးတယ်တဲ့ကဲကြည့်လိုက်ဘာဖြစ်ချင်လဲအာဆင်ရနုံနုံလို့ဖြစ်ကြာမဆိုးဘူးဗျာဒီကလေးဟာဘာဖြစ်လို့လဲကြည့်လိုက်သင်းအောင်ဆရာပဲလုံမာတယ်ဘာဖြစ်လို့လဲသူဝတ်စားတာသဘောကျလို့တယ်တိုက်ပုံဝတ်တာဟာကော်လန်စတစ်ထဲတာအာသူရန်သဘောကျတာဟာကျွန်တော်ရန်ဒီစကားကိုကြည့်အာအဲ့ဒီကလေးကိုခေါ်လာမဟုတ်အများကြီးကျွေးမယ်နော်အခုခေတ်သင်းအောင်ဆရာသဘောကျတယ်ဆိုတော့အတော်ရှားတယ်ဗျသင်းအောင်ဆရာရဲ့ဝဆန်းစီမှုသဘောကျတယ်ကလေးဆိုတော့တော်တော်ရှားတာတော်တော်ရှားတာတော့ကျွန်တော်ကသူ့တော်ပြောတာအဲ့ကလေးခေါ်လာခဲ့မဟုတ်ကျွေးမယ်နော်ဟာလာပေါ့သင်းအောင်ဆရာတယောက်ရဲ့ဟာလာတိုက်ပုံဝတ်တာဝဆန်းစီရမှုဇပင်တတ်တည်းရဲ့ဖြီးတာဒါအောင်သူကကြည့်ပြီးကြီးလိုက်အဲ့တိုင်းဖြစ်ကျင်လာတယ်ဒါတောင်းတာကလေးကတောင်းတာဒီလောကမှာကလေးတွေကအဲ့လိုမဖြစ်ချင်ဘူးဟာစိတ်မင်းကြောင်ထိုးမယ်ဟာလာဇပင်အရှိကြီးတွေထားမယ်ဟာကြိုက်သလိုနှကွင်းတွေနှပေါက်တွေဟာနော်ဟိုဘောင်းမီဆိုလဲဟာအတူပြက်တွေအာအဲ့တော်သဘောကျတာကလေးတော်တော်များများဒါပေမဲ့ဒီကလေးလေးကတော့ထူးကြတယ်ဟာလာသင်းအောင်ဆရာဖြစ်ချင်တယ်သင်းအောင်ဆရာဝတ်စားစီရင်မှုသူကြိုက်တယ်အဲ့တော့ကျွန်တော်ပြောတယ်အော်ဒီလိုကလေးမျိုးရှာတယ်ခေါ်လာမုတ်ကျွေးမယ်ဒီကလေးကိုမုတ်ကျွေးမယ်နော်ဒီကနေ့သင်းအုပ်ရာတောင်းတာလေဆိုတာဒါတမန်တော်ကြီးရှင်ပေါ်လူကဟာလာသူ့သားတဲ့ပဲတိမောသေးသူသိချာပြောတာသင်းအုပ်ဆရာရာတောင်းတာလေသူဆိုတာသိမင်္ဂလာရှိတာတဲ့ဒါပေမဲ့အဲ့လိုတောင်းတာတဲ့သူကတဲ့ဟာလာသင်းအုပ်ဖြစ်မဲ့သူကဘယ်လိုနေရမလဲကဲဆက်ပြောမယ်
ထို့ကြောင့်တင်းဦးသည်အပြစ်တင်ခွင့်ကင်းလွတ်တော်သူတင်းဦးဆရာတယောက်ဆိုအပြစ်တင်ခွင့်ကင်းရသူ့ကြိလိုက်တာနဲ့ဟလာဟိုလူဆိုင်ကတော့အပြစ်ရှိပါတယ်ဘယ်သူမှတော့အပြစ်မကင်းပါဘူးဒါပြန်ဟိုအပြစ်တင်ခွင့်ဆိုတာဟလာဟာတင်းဦးဆရာတယောက်ဖြစ်ပြီးအရက်ဆိုင်မှာသွားတောက်နေလို့များအဲ့ဒါအပြစ်တင်ခွင့်ဖြစ်သွားပြီတင်းဦးဆရာတယောက်ဆိုပြီးဆက်လိကြီးကင်ထားလို့များအပြစ်တင်ခွင့်ဖြစ်သွားပြီတင်းဦးဆရာတယောက်ဆိုပြီးကိုင်းဝါနေလို့များဒါအပြစ်တင်ခွင့်ဖြစ်သွားပြီပြောချင်တာအပြစ်တင်ခွင့်ကင်းရမယ်ဆိုတော့သူ့မှာထင်းထင်းရှားရှားထောက်ပြစရာမရှိစေရဒါကိုပြောချင်ခါသိုံးစရာတယောက်လို့ပြောပြီးတော့တစ်ချိန်လုံးငားများနေတယ်တစ်ခါမှတရားမဟောခါဓမ္မမူရဆောင်လို့ပြောပြီးတစ်ချိန်လုံးဘောလုံးကန်နေတယ်တစ်ခါမှတရားမဟောအဲအဲ့လိုမဟုတ်ဘူးပြောချင်တာအပြစ်တင်ခွင့်ကင်းရဟဲ့လားဒါတချို့ကလည်းဟလားတယောက်တယောက်မတူညီတဲ့ဝါသနာတော့ရှိတယ်ပဲနော်သိုံးတီမှလည်းဟလားဝါသနာကိုနားလေတယ်ဒါပေမဲ့ကိုယ့်ရဲ့တကယ်ဟလားအရေးကြီးတဲ့ဓမ္မဝတ်နဲ့ပတ်သက်တာမလျော့အောင်ဒါကိုပြောချင်ဟာကိုယ်ကဝင်ငါဟောပြောမယ်ချိန်မှာဟာငါသွားများနေတယ်ဟာကိုယ့်ရဲ့ဝါသနာတွေရှောက်လုံနေရယ်အဲအဲ့ဒါကျွန်တော်ပြောရစကားမဟုတ်တမန်ကျမ်းစာပြောတာအဲ့ဒါမဟုတ်သေးဘူးတတိထားတောင်ဒီနေ့ဟာလာသင်းအောင်ရာတောင်းတတဲ့သူကသူသင်းအောင်နဲ့ပတ်သက်တဲ့ဓမ္မဝတ်ကအရေးကြီးဆုံးဟာလာသူ့ရဲ့ဝါသနာဟာလာသူ့မှာငါများတဲ့ဝါသနာရှင့်ရှင့်မယ်ဘောလုံးခံတဲ့ဝါသနာရှင့်ရှင့်မယ်ဟာလာနော်ပကြီးဆွဲတဲ့ဝါသနာရှင့်ရှင့်မယ်ဒါဝါသနာဆိုတာတစ်ခါတလေမှလုံးအောင်အမြဲသွားလို့လို့မရအဲ့ဒါ professional လုပ်လို့မရကိုယ့်ရဲ့ professional ပါလေနှက်ွက်တော်ဝေငါတရားဟောရစံစာသင်ရအသင်းတော်စီမံအုပ်ချုပ်ရအသင်းတော်တိုးတက်အောင်မြင်တဲ့အသင်းတော်ကြီးဖြစ်အောင်ကိုယ့်ကိုဖျားပါပဲအနှင်းထားတဲ့တာဝန်ကိုကိုယ့်ကဖြစ်စလက်ခတ်ကင်တွယ်လို့မရဒါကြောင့်ပြောရမှာတမန်ကျမ်းစာပြောတာတောင်ဟာအသင်းတော်ကသူ့ရဲ့ဝါသနာကိုသိပ်ပြီးတော့ဦးစားပေးရှည်တန်းတင်လို့မရအပြစ်တင်ခွင့်ကင်းတယ်ဆိုတာဒါကိုပြောတာ။ तू လောက်ရမယ့်အရာမလုပ်ပဲ तू မလုပ်ရမယ့်အရာကြီးရှောက်လုံနေ။အဲအဲ့ဒါအပြစ်တင်ခွင့်ရှိသွားပြီ။တောင်ရှမောလို့ကပြောတယ်။သင်းအုပ်ရာတောင်းတတယ် तू ကသင်းအုပ်ကအပြစ်တင်ခွင့်ကင်းရ။လူမှာတယောက်တယောက်မတူညီတဲ့ဝါသနာတော့ရှိပါတယ်။ဒါပေမဲ့ဝါသနာကိုဦးစားပေးလို့မရဘူး။ဖခင်သခင်ရဲ့အလိုတော်ကိုဦးစားပေးရ။ဒါသင်းအုပ်ကိုအရာတောင်းတတယ် तू ကဒီလိုသက်ရှည်ပြည့်စုံဆက်ပြောရရမယားတယောက်တည်းရှိတဲ့သူဖြစ်နားလည်အောင်ပြောရင်တော့ခပ်ပြက်ပြက်ပြောရင်သင်းအောင်စရာမိမနှင်းအောင်မရှိအောင်ဒါကိုပြောတာသင်းအောင်စရာဆိုမိမတယောက်ပဲရှိရဒါရှင်ဘုလူကအပြက်ကိုပြောတာမယားတယောက်ပဲနေရတယောက်ပဲရှိရတောင်းဟလာမိမရဲ့မယားပေါ်သစ္စာဆောင်အမေမိရဲ့မယားရှိရဲ့သားနဲ့ဖောက်ပြန်နေရင်အဲ့ဒါသင်းအုပ်လို့မတတ်မှတ်တော့အဲ့ဒါသစ္စာမင်းသူလို့တတ်မှတ်လိုက်ပြီဒါလည်းကျွန်တော်ပြောမှာတမန်ကျမ်းစာပြောတာတော့သင်းအုပ်ဆိုတာအရေးကြီးတယ်ပြီးတော့ဟာလာသင်းအုပ်ဆိုတာတယောက်ကသူ့မှာမိမရှိသူမိမရှိကြောင်းကြီးညာမယ်မိတ်ဆက်တော့ကျွန်တော်တခါလေဟာလာကျမ်းစာကျောင်းနေမှာကျော်စာသင်ပြီးအမြဲပြောပြတယ်ဓမ္မမှုရောဆောင်ကိုကမိမရှိတယ်ဆိုကိုမိမမပါပဲအဲ့တနေရာတရားတော်ဟောရင်ဟာတချို့ကြည့်လူပြိုလေးလူတရားဟောတာအမေကြီးသူကသူလူပြိုလိုပဲမဟုတ်ကျောင်းမှာမိမရှိကျောင်းမှာသားသမီးရှိတယ်တက်ခါလေးပြောဖြစ်နိုင်ရင်မိမကိုတောင်းတဲ့နေရာတိုင်းခေါ်သွားအကောင်ဆုံးပဲအဲ့ဒါဘာကြောင့်လဲဖခင်သခင်ကအဲ့ဒါကိုနှစ်သက်တာဇနီးမောင်နှံလို့ပြောပြီးဩတခါမှဇနီးတယ်ကိုမတွေ့ဘူးဩဆရာပဲတွေ့ဘူးတဲ့ဇနီးတယ်တခါမှမတွေ့ဘူးဆိုမဟုတ်သေးဘူးအဲ့ဒါတွေ့ဘူးပါဇနီးမောင်နှံအတူအေးခလေးငယ်တော့မခေါ်သွားသေးရင်ထားခေါ်သွားနိုင်ခေါ်သွားကျွန်တော်လေသွားရင်ဇနီးတွေအမျက်ခေါ်သွားတယ်အေးလုံးဝဟလာနော်တခါလေဟလာဟိုခေါ်သွားလို့မရတဲ့နေရာမရတဲ့နေရာဆိုတော့ဘာမှမဟုတ်ဟလာပြပရိပါရိတခါလေသွားတဲ့ခါလာအသင်းတော်မှာနောက်တန်းမှာကြည့်ဖို့လိုအပ်တယ်ဆိုရင်ထားခဲ့တဲ့အရာတွေကြိုက်တခါလေထားခဲ့ရတယ်ကြတဲ့ချိန်ဆိုခေါ်သွားတယ်ဒါနားလည်အောင်ပြောရင်တော့သူကပြောချင်တာဇနီးပေါင်းတဲ့အတူတွဲသွားရတယ်ဆိုတော့ပြောတာတကယ်လေးချွတ်ကြည့်လိုက်ဟာတကယ်ဆိုလူပြိုလေးလိုလိုဟာတကယ်ဆိုကြည့်လိုက်အပြိုလေးလိုလိုဟာတကယ်တော့မဟုတ်ဘူးပြဇနီးမောင်တန်းဆိုတာတွဲသိနေရမှာ။အော်ဒါသင်းအောင်ဆရာဆရာမဇနီးမောင်တန်းတွဲရှိနေရမှာ။မယားတယောက်ထဲရှိရ။သင်းအောင်ဆရာမဆိုလဲယောက်ျားယောက်ျားတိုက်ယောက်ထဲရှိရ။ကျွတ်ကဒါတွေပြောနေရဘာမှမဟုတ်တော့။တောင်တော်ရှင်ဘောလူကဒီဟာလာတင်မောသိသေချာပြောထားတယ်သင်းအောင်ဆရာဖြစ်ချင်တယ်ဖြစ်မဲ့သူကဒီလိုနေရမယ်နော်။သင်းအောင်ဆရာလို့ပြောပြီးနေချင်းလို့နေလို့မရဘူးပြောချင်တာရှင်ရှောက်ပြောလို့မရဘူးလှုပ်ချင်တာရှင်ရှောက်လို့မရဘူးတချမ်းစာပြောတာဒီကိစ္စဒ
ခါဒီဓမ္မဝင်ဆောင်တရားဟောဆရာဆိုပြောပြီးပြောချင်တာလေးရှောက်ပြောလို့မရောနေချင်တာရှောက်နေလို့မရောဝစ်ချင်တာရှောက်ဝစ်လို့မရဘူးဖခင်ရဲ့နှုတ်ကပတ်တော်တိုင်းသက်ရှင်ရတယ်ကို့လူလန်ကအလေမဟာလာလူတယောက်ကတွေ့အဲ့ဒါငါတို့ဆရာဆိုဟာဆရာပုံစံလဲကြည့်တာဘောင်းမီတိုးနဲ့ဆွတ်ချဲနဲ့ဆရာပုံမပေါက်ရင်လည်းမဟုတ်သေးဘူးလူတယောက်ကဖြူဖို့မဲဖို့ချောဖို့လှဖို့မလိုပါဘူးသူ့ရဲ့ personality နော်ဟာလာတကယ်ကိုโอ้จิตไล่ตาเนี่ยอ๋ออ่าดาเสียตะบ้าบาล่ะปะน้องเนี่ยเราพญาตานี่ดิพญาทะคินเนี่ยยุ้ยเฉเจอตู้ยุ้ยเฉท้าได้ตมะวนซองนี่จိတ်ตะโลนี่ลูกไม่อยากวูน้องทีนี้เราหาล่ะเราเนี่ยวิสาสีหมู่อ่ะซะสนิทจ๋าปะน้องเลยสอตมะมุโรซองนี่เต็งอุ๋นเสียผิดนี่หรอตมะวนซองผิดอ่ะดีนกวะเตียวฮ้อเปียวเรตูดิเนาะတော့ကတည်းကဟောပြောတဲ့သူကကြိုက်တာဝစ်စင်ဟောပြောလို့လည်းမရဘူးယဉ်ကျေးမှုနဲ့ဟာလားလျော်ညီတဲ့ဝစ်စားသူ့ရက်နဲ့သူ့ဇက်ပေါ့နော်ပြပနိုင်ငံမှာတရားဟောမယ်ဆိုဟာလားဘောင်းမီနဲ့ဟာလား neck tie နဲ့ဒါမှမဟုတ် collar stick နဲ့တတ်တည့်ရက်မြန်မာပြည်မှာဆိုပစိုးနဲ့တိုက်ပုံနဲ့စသဖြင့်တိုက်ပုံအမြင်မဝင်နိုင်ရင်တော့ဟာလားပုံမှန်ဝေငှတယ်ဆိုဒီလိုမျိုးဟာလားအင်ဂျီလေကတုံးဟာလား collar stick နဲ့ပြောချင်တာကဖခင်ရဲ့အမှုတော်မြတ်ကိုအစီခံတယ်ဆိုတာတာမန်လူနေခြင်းလို့ချက်နေလို့မရဘူးလေတာမန်လူနေခြင်းလို့နေရင်တော့လေမလုံနဲ့လေဖခင်မှုတော်ဆောင်မလုံနဲ့သင်းအောင်မလုံနဲ့အေးသင်းအောင်လုံချင်တယ်မှာဓမ္မမှုတော်ဆောင်လို့ဓမ္မမှုတော်ဆောင်လို့ဝတ်စားစေမလုံချင်လဲဆိုရင်မလုံနဲ့ဟာဓမ္မမှုတော်ဆောင်လဲသိလုံချင်တယ်လူငယ်လူလဲသိဝတ်စားခြင်းနဲ့လူငယ် style လဲသိဖမ်းခြင်း no မရဘူးမရဘူးဘောသူတခါလေးကျဆောကြောင်းမှာသင်ပြီးသားဘလို့ဝစ်စားမယ်သင်ပြီးသားအဲ့ကိစ္စတွေတခါလေးပြောပြီးသားအဲ့ပြောထားတဲ့အရာတိုင်းအသက်ရှင်တော့ပဲဟာလှုပ်ချင်တာတော့ဓမ္မဝင်ဆောင်ဝစ်စားချင်တော့လူငယ်လူလူဟာတကက်လမ်းလမ်းလမ်းဘဝဟာချတ်တိတ်လို့လို့မရဘူးပုံစံကြည့်လိုက်တာနဲ့ဟိုဓမ္မဝင်ဆောင်ဆိုရက်အရာကိုက်နေနေရမှာဒါတည်းချောပြောတော့မဟုတ်ပါဘူးဓမ္မကျမ်းစာပြောတော့တောင်သိယောက်ကပြစ်တင်ခွင့်ကြရမယ်မိမတယောက်ပဲရှိရမယားတယောက်ပဲရှိရတမန်သတိရှိရတမန်သတိရှိရမယ်ဆိုအဲ့ဒါကိုပြောတာဝတ်ချင်တာဝတ်လို့မရပြောချင်တာပြောလို့မရသွားချင်တာသွားလို့မရဟာလာလှုပ်ချင်တာလှုပ်လို့မရအင်ဒရီဆောင်အင်ဒရီဆောင်ဘာသိယောက်လို့ပြောပြီးဝုံနိုင်ကျဲနေလို့မရဘူးအင်ဒရီဆောင်သူပြောလိုက်တဲ့စကားမှာနူးညံ့သိမ့်မွေ့မှုပါမယ်ဟာလာအများဖတ်သောစာဖြစ်ရစာလေးဖြစ်စာလေးဖြစ်ရမယ်စာလေးဖြစ်ရနောက်ရှင်ဘောလူကပြောတယ်ငါတို့ဟာတဲ့သူတို့ကဖတ်တဲ့စာဖြစ်ပါစေကောင်းသောစာငါတို့ဟာတဲ့ရှင်ဘောလူပြောရှင်ဘောလူကစာလို့ပြောတယ်တခေကျွတ်ပါပဲစာလို့ပြောတယ်ကျန်တာတော်လုံးမှာစာဆိုတာ42ကြိမ်တွေ့ရပြန်ပြောမယ်ကျန်တာတော်လုံးမှာစာဆိုတာ42ကြိမ်တွေ့ရကျွန်တော်ကစာဖြစ်တောင်စာမင်းများစားတဲ့သူကဘာငတ်လဲရင်ငတ်ဟာဒီဓမ္မမှုရဆောင်ဒီသင်းအောင်နဲ့တွေ့ပြီးဟာထက်တွေ့ခြင်းနဲ့ထက်တွေ့ခြင်းအဲ့ရေငတ်တယ်ဆိုတာအော်တော်ပြီသူတွေ့ပြီးတော်ပြီးတော်ပြီးကြောက်လို့ပါဆိုမဟုတ်တော့ဘူးမှာတောင်းရင်ကျွန်တော်တို့ကဟာလာအင်ဒရီစောင့်တော်သူပြီးတော့လျှောက်ပတ်စွာကျင့်တော်သူလျှောက်ပတ်စွာကျင့်ခြင်းဆိုအကုန်ပါတယ်ပြောကျင်တာဟာလာလူနှစ်ယောက်မသင့်တင့်အောင်ဓမ္မမှုရဆောင်ရဲ့ပါဇက်ကမထွက်အောင်အဲ့မနေ့ောက်ပတ်တဲ့စကားဖြစ်သွားလူနည်းအောင်မသိတဲ့အောင်သူကထွက်ပြီးသူ့ကြောင့်အဲ့လူနည်းအောင်ရန်ထဖြစ်တယ်အဲ့ဒါမဟုတ်တော့အဲ့ဒါမလျောက်ပတ်တော့မတရားဘူးဆိုတာတိတိနဲ့မတရားတဲ့သူဘက်ကသွားနေလို့လည်းမရအောင်ဓမ္မဝင်ဆောင်ဆိုတာတိုက်ရမတရားဘူးဆိုတာတိတိပြီးတော့အာဓမ္မဝင်ဆောင်မတရားတဲ့ဘက်ကသွားနေတော့မရဘူးအဲ့ဒါမလျောက်ပတ်တော့ဒါကြောင့်ကျမ်းစာပြောလျောက်ပတ်ဆိုတာကျင့်ဆိုတာအဲ့ဒါကိုပြောတာတောင်းတခင်ကျွန်တော်တို့ကမလျောက်ပတ်တဲ့ကိစ္စတွေရှောက်ပြီးဝန်ခံလို့မရအောင်မရအောင်ဒါကြောင့်ပြောမှာသူကကျမ်းစာပြောမတရားတာတိတိနဲ့မတရားတဲ့အရာပေါ်မှာသွားပြီးရက်တီပေးလို့မရအဲဓမ္မဝင်ဆောင်ရင်ကြင့်ဝတ်မှာမပါဘူးမလို့ဟောမိုင်းမာတယ်ပဲမိုင်းမာတယ်ပဲတမတရားနဲ့မညီဘူးဆိုမညီဘူးပဲညီညီတယ်ပဲအဲ့ဒါတိတိကြကြပြောဆိုရဲတော်သူဘာဖြစ်လဲဖြစ်ရမယ်တဲ့ပြီးတော့ဧည့်သည်ဝတ်ကိုပြုရဟာလာအာဂန်တို့ဧည့်သည်ဝတ်ကိုပြုရမယ်ကောင်းစွာဟာလာဖော်ပြဧည့်သည်ကိုကောင်းသောစေတနာစိတ်ကိုဖော်ပြပြီးတုံ့ပြန်တတ်ဆုံးမဩဝါဒပေးရမယ်အမလီအရေးကြီးတယ်အမြင့်ဆုံးမဩဝါဒပေးရမယ်ဆိုတော့နှုတ်ကပတ်တော်ဝင်ငါဟောပြောရမယ်လို့ပြောတာဒ
တခါလေသင်းအောင်လို့ပြောပြီးတခါမှတရားမဟုတ်အာနိုမဟုတ်သေးဘူးသင်းအောင်ဆရာဆိုတော့နှုတ်ကတော်ဝင်ကပုတ်သူတောက်လျှောက်ဟောဟောမှာဟောသူ့ဘုရားသခင်ဒီတွက်ခါထားတာသူ့သူ့သူ့အစာမကျွေးရင်သူ့ဟာအစာကျွေးတဲ့သူရှိပဲသွားမှာပေါ့ရှင်းတယ်လေအဖြေကသူ့မှမကျွေးတာတော့ဒီနေ့ကျွန်တော်တို့အစာကျွေးရတယ်နှုတ်ကတော်အစာကျွေးမှာသူ့ဟာအစာဝရခါသူ့သိုးရင်းချင်မှာပဲသူရှိနေတာတော်ဒီနေ့သူ့ဆိုဟာလားဇက်ချက်ကိုရှာတယ်ဒါတဘာဘွားပဲသူ့ဒိန်းဆိုတာဇက်ချက်ရှာပေးရတာအခုကပြောင်းပြန်သူ့တွေကဇက်ချက်ရှာပြီးလိုက်စားနေပြောင်းပြန်လွဲနေပြီအဲ့ကလေးကသူ့ဒိန်းကဇက်ချက်ကိုရှာပြီးသူ့ကိုကျွေးရတာအခုကပြောင်းပြန်သူ့ဒိန်းကဇက်ချက်မရှာတော့သူ့တွေကဇက်ချက်လိုက်ရှာပဲနားမှာကောင်းကောင်းစားရမလဲအဲ့မှာသူ့တွေကရွာလဲနေရောအဲ့မှာဒါချောပြောမို့သမန်ချက်စာပြောတာတော့ဒီသိအောင်ဆရာဆိုဟာလာနှုတ်ကပတ်တော်ကောင်းကောင်းပေးနိုင်ရသူကိုယ်တိုင်မှရှိမှသူမြောက်ကိုပေးလို့ရမှာသူ့ထဲမှာဘာမှမရှိသူမြောက်ကိုပေးကြဘာမှမရှိတော့ကြည်ငါးခုမြောက်တရဖူသိရေးကြည့်တယ်အញ្ញရေးကြည့်တယ်တော့မှရေခွက်နှစ်ခွက်လို့ပေါ့ဒီဘက်ခွက်မှရေရှိဟိုဘက်ခွက်တည်းကြီးထည့်ပေးလို့ရတယ်လေကိုယ့်ခက်ထဲမှာရေဘာမှမရှိဘာတော့ထဲမှာဘာမှမရှိတာတော့ဒီကျွန်တော်တို့ထဲမှာရှိမှဒီအထက်ကရှိတဲ့နှုတ်ကပတ်တော်ဘာဖြစ်တာလဲအဝင်ကပေါ်ပြနိုင်မှာတောင်ဆုံးမဩဝါဒပေးခြင်းသိရေးကြည့်ဘယ်ဆက်ပြောရဲစပိနေပြောမှုခြင်းစပိနေပြောမှုခြင်းဆိုတာရစ်မှုတဲ့အရာလုံးဝမတော့ပါဓမ္မမှုရောဆောင်သိအောင်ဆိုတာအရက်တော့လို့မရအောင်တောက်လို့မရအောင်ပေါ့တောက်ဝမတော့ပါမှုရင်ဘာမှမတော့ပါပြန်ပြောမယ်မှုရင်ဘာမှမတော့ပါဝိုင်လဲမှုရင်မတော့နိုင်ဒါဝိုင်ပါပဲဘာမှမတော့နိုင်မှုရင်မတော့နိုင်ကျန်စာပြောပြီးသားရစ်မှုတဲ့အရာဆိုဘာမှမတော့နိုင်ရှင်းတယ်တော့ကျန်စာအတိတ်ကြဖော်ပြတာရစ်မှုတာဆိုရှောက်မတော့နဲ့သူတော်ကိုရိုက်ပုတ်ခြင်းဓမ္မမှုရဆောင်သင်းအောင်ဆိုတာသူများကိုရိုက်တာနှက်တာရိုက်ပုတ်ခြင်းမလုပ်ရဘူးဟာကိုရဲ့တပည့်သားမီးပါဆိုပြီးတော့လဲတခါလေးအဲ့လိုထုထောင်းတာရှိတယ်တပည့်မလုပ်ရမလုပ်ပါနဲ့တဲ့ရှင်ဘောလူကတခါလေးဂိယူနာဒေါသောနဲ့ဟာလာရိုက်ပုတ်တဲ့ခါလေးရှိမလုပ်နဲ့တဲ့မလုပ်တာအကောင်းဆုံးမလုပ်ပါဘူးဖျားကမလုပ်စီခြင်းဘူးတဲ့ဒါကြောင့်ဟာလာရှင်ဘောလူကဒီမောင်တွေပြောတယ်မင်းမလုံနဲ့တယ်မင်းပါဇက်နဲ့ပဲပြောတဲ့သူ့သက်တာပြုပြင်ပြောင်းလိုက်ဖို့ဆုတောင်းပေးရိုက်ပုတ်တာလုံးဝမလုပ်ရဘူးတဲ့ပရမစင်ဂျာတဲ့စီးပွားတတ်မှတ်ခြင်းမရှိရဘူးတဲ့ဟာလာငွေကိုအရန်တတ်မှတ်တာတော့အရန်ဟာလာဟာဟိုဟိုဟိုပတ်စံအရန်ရှိခြင်းသွားတာတော့အာအရန်တတ်မှတ်သွားတာတော့လောကကြီးကိုအရန်တတ်မှတ်တာတော့လောကအရာတွေပဲလှုပ်ချင်နေတော့တာတော့စီးပွားကြီးကိုပဲလှုပ်ချင်နေတော့တာတော့ no အဲ့လိုမရှိရဘူးတဲ့ကိုဘုရားသခင်ဟာလာဓမ္မအမှုတော်မြတ်မှာသုံးတဲ့ကြောင့်အမှုတော်မြတ်ကိုပဲပူပြီးစိတ်ဝင်စားပါအားတဲ့စိတ်ခံပါအားတဲ့ဒါကိုပြောတာပြီးတော့စိတ်ဖြင်းခြင်းသောသူဓမ္မအမှုတော်ဆောင်ဆိုစိတ်ဖြင်းခြင်းစိတ်ဖြင်းခြင်းဟာတကယ်လို့ဆိုဝုံတိုင်းကျဲတကယ်လို့ဆိုအာပြောကြရည်ရှောက်ပြောသူလက်မခံတဲ့သူဆိုအကုန်ရှင်းပြဖြုတ်ပြရှင်းထုတ်ပြ no မရဘူးအဲ့ဒါစိတ်ကြမ်းတာဘာလို့လဲဆိုတော့လောကစိတ်တွေရှိနေလောကစိတ်ရှိနေကြတဲ့ကသူကအာရမဖြစ်နေပြီဓမ္မမပါတော့ဓမ္မဘွန်ဆောင်ဆိုတာဓမ္မတရားဓမ္မနဲ့သွားတောင်းဟာလာစိတ်ဖြင်းခြင်းသောသူဖြစ်တကယ်လို့ဆိုဝုံတိုင်းချင်းကျင်တဲ့စိတ်လုံး no လုံးဝရှိလို့မရဘူးစိတ်ဖြင်းခြင်းရံမတွေ့တတ်သောသူရံမတွေ့ရဘူးဟာဓမ္မဘွန်ဆောင်လို့ပြောပြီးတစ်ချိန်လုံးဟာလာရံတွေ့နေလည်းမဟုတ်ဘူးတဲ့ရံမတွေ့ရဟာလာပြီးငွေကိုမတက်မတ်သောသူဖြစ်ရမယ်ငွေကိုမတက်မတ်သောသူဖြစ်ရငွေကိုမတက်မဘူးတဲ့ဘုရားသခင်ကကောင်းချီးပေးမပူနဲ့တဲ့ဒါကြောင့်ကျွန်တော်တိုင်းအောင်မြင်ပြောတယ်ဗျာအာဗြဟံကကောင်းချီးမရှာဘူးသူရောက်တဲ့နေရာမှာဘုရားရှိခိုးတာကောင်းချီးကသူ့နောက်လိုက်လာတာတောင်းတစ်ခါလေးကျွန်တော်ဟာငွေရမလားဟိုလူကကူညီမလားဒီလူကကူညီမလား no ရှာဆက်မလို့မိတ်ဆွေတင့်ဘုရားနဲ့ပဲသွားတင့်နေအောင်ကောင်းချီးသူ့အတူတကားခေါက်ရောက်လာမှာဤဒီကထောက်ပြရင်နှုတ်ကပတ်တော်အောင်ကျွန်တော်တို့ငွေကိုတတ်မှတ်တော့သူမဖြစ်အောင်အဲ့ငွေတတ်မှတ်ခြင်းအပြည့်ရမူလအစပဲပြီးတော့ဆက်ပြောရမိမိကိုကောင်းစွာအုပ်ဆိုး၍တမာတတိရှိသူမိမိသားမီးကိုစုံမနိုင်တော်သူဖြစ်အောင်တကယ်သေးုံစရာတဲ့သူများတကဘာလုံးကိုစုံမတကဘာလုံးကိုနိုင်တယ်ကိုသားမီးကိုမနိုင်အဲ့တော်ရောအဲ့မှာတချို့ပြောမှသမန်ချမ်းသာပြောတာအလုံးကသူစကားနားထောင်တယ်ဒါပေမဲ့သူသားမီးကသူစကားနားမထောင်တောင်းသားမီးကိုငင်းစင်ကလေးကကောင်းကောင်းတုံတင်ထားသုတ္တန်ကြောင့်မှပြောတယ်သူငယ်ရဲ့အထင်းမှာတဲ့စိုးတဲ့ညင်ရှိမယ်တဲ့ဒါပေမဲ့ငယ်ရဲ့ကြိမ်လုံးနဲ့ရိုက်တယ်ရိုက်ထုတ်တယ်အဲ့ဒါသားသမီးနဲ့သားသမီးနာနာဆိုင်ရင်နာနာဖွက်ပဲအဲ့မှာ
ထုတ်ထောင်းတယ်ပုတ်ဖွတ်တယ်ပုတ်ပြီးထုတ်ပါတယ်ချိန်လုံးနဲ့ရိုက်တယ်သွန်သင်တယ်ဒီနေ့ကဘာမှာဟာလားခလီမရိုက်ရတဲ့နိုင်ငံတွေအများကြီးပဲဒါကြောင့်လေဟာလားသိတဲ့အတိုင်းပဲဟာလားအဲ့ခလီကိုစုံမလို့မရတဲ့ကအဲ့ခလီတွေကကြီးလာတဲ့ကဟာလားမိဘတွေကိုဒုက္ခတွေပေးနော်မိဘတွေကချွေးကြအောင်ဆုံးမလို့မရတော့ကြီးလာတော့သူတို့ကမိဘကိုမျက်ရည်ကြအောင်ပြန်လှုပ်တောင်းချမ်းပေါက်တော့ခလီမရိုက်လို့မမရတာအဲ့ကလေးကမဟုတ်ဘူးတွန်တင်ဆုံးမတကယ်ကျွန်တော်ကောင်းစွာဆုံးမတာတွန်တင်တာတောင်းသိအောင်တရားဟလားနော်မိမိရဲ့သားသမီးကိုကောင်းကောင်းဆုံးမတွန်တင်တတ်တဲ့သူဖြစ်ဟာတကဘာလို့တော့ပြောတော့အာကြီးကျယ်ပြောကိုသားသမီးကြောင့်ကိုမနိုင်သိပြီအဲ့မှာတေးုံစီရတယောက်တော့အရန်အေးကြီးတဲ့ကြမ်းပိုက်တွေကြမ်းပိုက်တွေအသိအေးကြီးတယ်ဗျတေးုံစီရတယ်မဟုတ်ပါဓမ္မဝင်ဆောင်တရားဟောစီရမိသူမဆိုဒီတိုင်းသက်ရှင်ရဒါကြောပြောရမဟုတ်ပါဘူးဓမ္မချမ်းစာအတိအကျတေးုံပြောနေတာမိမိအိမ်ကိုမဟုတ်ဆိုးတတ်လိုက်ဘုရားသခင်အသိတော်အဘယ်သို့ပြုစုလိုက်မင်းနေအိမ်ကိုတော့မှမဟုတ်ဆိုးနိုင်မဲ့အသိတော် तू ဘယ်လိုဦးဆောင်မလဲတဲ့အိမ်ကသားမီးတော်မနိုင်မဲ့ तू မြတ်သားမီး तू ဘယ်လိုသွန်သင်မလဲတဲ့ချမ်းစာအတိအကျပြောစာရမဏကလည်းတင်းဦးစရာသားမျိုးဆိုပူချောင်းနေဗျာမယ်ပူဆိုးအောင်သူကဆွတ်သွင်းလာတော့ကျွန်တော်ကဒီဓမ္မတရားလမ်းမှာနှုတ်ကပတ်တော်တရားလမ်းမှာထဲ့ထားငင်းစင်နဲ့ထဲ့ထားတောင်းလျှောက်ထဲ့ရတယ်မလွဲဟောင်းလွဲရင်တော့စာရမ်းနဲ့ချောင်းနေတာဆွတ်သိမ်းသွားမှာအဲမှာတောင်းဒီနေ့ကျွန်တော်တို့ကဟာလားဖျက်ကြင်သိမ်းတော့အုပ်ဆိုးတက်တဲ့သူကအုပ်ဆိုးဘောကမိမိအိမ်ကိုဗာပဲလေအရင်ကောင်းစွာပြုစုထိမ့်သိမ်းအုပ်ဆိုးရမယ်တဲ့ဘရမာနနဲ့ရင်မှုလေးကမာနဤအပြစ်ရောက်ပြီဟုစိုးရင်စရာရှိ၍ဘာသာဝင်လူသစ်မဖြစ်ရဒီကြမ်းပိုက်သေးရေးကြည့်တယ်မာနနဲ့ရင်မှုလေးတဲ့မာနဤဟာလားအပြစ်သို့ရောက်ပြီစိုးရင်စရာရှိ၍ဘာသာဝင်လူသစ်မဖြစ်ရသင်ဟုဆရာအမှုကိုတောင်းတာတဲ့သူကမာနနဲ့ရင်မှုလေးရဆိုတာမိမိကိုယ်ကိုထင်သင့်တာတအယံထင်နေတာဟာကြည့်လိုက်ဓမ္မဝင်ဆောင်ဟာလာသင်အောင်ဆရာလို့ပြောပြီးကိုကိုကိုထင်သင့်တော့အယံထင်နေတာအယံထင်နေစွတ်ကြီးနေတာအသရိတာတဲ့အဲ့ဒါမာနနဲ့ရစ်မှုသွားတာဟာငါလုံနိုင်တယ်ငါပြောလို့ရငါဟောနိုင်တယ်ငါတော်တယ်ငါတတ်တယ်သွားမလုံနဲ့ဆင်းသွားမှာရောဒါကြောင့်ပြောရမလို့သမန်ချန်စာပြောတာတော့ကျွန်တော်နှိမ့်ချမယ်တဲ့ပူပြီးကျွန်တော်နှိမ့်ချဆိုတော့ဘာဖြစ်လဲအသက်ရှင်ရမယ်တဲ့ဟလာမာနဤအပြစ်တို့ရောက်မည်ဟုဆိုရင်ကြာရှိပဲမာနထောင်လွှားရင်ကြသွားမှာတဲ့တကယ်ပဲကဘာပေါ်မှာအယံမာနထောင်လွှားတဲ့တရားဟောဆရာကြီးဆင်းသွားတာအဲမှာဒါကြောင့်ပြောမှာမဟုတ်တော့တမန်ချန်စာပြောတဲ့စကားကြီးတော့ကိုကိုထင်သင့်တာလည်းစွတ်မထင်နဲ့အမှာအာစွတ်ထင်အမှာဘုရားသခင်အမှာဟိုလူငယ်စကားနဲ့ပြောရင်ပါပါလေးပဲပုတ်လိုက်တာစုတ်ပြတ်သက်သွားမယ်သွားမလုံနဲ့နှိမ်ချတော့ငါဘာမှမဟုတ်ဘုရားသခင်ငါ့ကိုသုံးနေတာငါဓမ္မတုံးမယ်ဘုရားသုံးလို့ထိုက်ရတာတော်ဒီကျွန်တော်တို့သက်တာမှာကောင်းကောင်းတောင်းနားလေရဒါသင်းအုပ်ကိုတောင်းတာတဲ့သူဓမ္မဝင်ဆောင်ဟာလားဓမ္မအမှုရဆောင်ဆိုဒီလိုချက်လက်တွေကောင်းနားလေထားသိထားပြီးတော့ဆက်ပြဘာသာဝင်လူတွေမဖြစ်ရဆိုတာပြောင်းလဲတဲ့သူသင်းအုပ်ဆိုတန်းခံလို့မရဘူးတဲ့တဲ့ဟာလားပြောင်းလဲတဲ့သူတယောက်ကိုအသင်းတော်မှာသင်းတောက်ခန့်ရင်တော်မှာအနည်းဆုံးပြောင်းလဲပြီးခုနှစ်နှစ်အထက်ဖြစ်မှသူ့ဆက်ပြီးတော့အတုံးပြပါတော့ဒါကြောင့်ပြောရမို့တမန်ကျမ်းစာပြောတာတော့ပြောင်းလဲတဲ့သူကိုဟာလားသင်းအုပ်ဖြစ်တယ်ဒါပေမဲ့တခုတစ်ချက်ပြောင်းလဲပြီးသူကြံ့ကြောင်းတက်တယ်ဟာလားသေချာကြောင်းကြီးတက်ပြီးဆင်းလာရင်တည်တည်ချာချာလေးဟာလားသူ့ရဲ့အသက်ရှင်မှုလှုပ်ဆောင်မှုပေါ်မူတည်ပြီးအကောင်းဆုံးခွဲခန့်ပြီးပြင်ဆင်ပေးရတယ်တော့ဘာသာဝင်လူသစ်မဖြစ်ရဆိုတာဒါကိုပြောတာပြောင်းလဲပြီးတော့သူတမ်းပြီးသင်းအောင်ခတ်လိုက်သူ့မှာသူပြောင်းလဲသူဆိုတော့သူကငယ်စဉ်တော့သူဆန္ဒစကူလည်းမတက်ခဲ့ဘူးလူငယ်စီလည်းသူမတက်ခဲ့ဘူးသူမတက်ခဲ့ဘူးတော့ဒီအောင်သူပြန်ဥဆောင်သူဘလို့ဥဆောင်မလဲတဲ့သူကြောင်းရတာသင်ပေးလို့သူသိမယ်ကျန်စကြောင်းသင်ပေးလို့သူသိလာတာဒါပေမဲ့သူကိုယ်တိုင်မတက်ခဲ့လို့သူမသိဘူးတဲ့ဒါကြောင့်သင်းအောင်ဆရာတောင်းတတဲ့သူကဘာသာဝင်လူသစ်မဖြစ်ရဘူးတဲ့ကျွန်တော်ပြောမှသူကကျန်စကြောင်းဘာသာဝင်လူသစ်ဖြစ်ရင်လည်းအနည်းဆုံး9နှစ်အထက်လောက်9နှစ်အထက်9နှစ်အထက်ချီပြီးမှဘာဖြစ်လဲသူခတ်အံ့ရတယ်တဲ့သူကောင်းကောင်းနောက်ကွက်တော်သိရမယ်ဟာလာယုံကြည်သူခရိယန်ရဲ့အခြေခံအုံမြစ်ကိုသူကောင်းကောင်းနားလည်ရမယ်ဒါမှသူကင်တွယ်တတ်ပါလေအဲ့လိုပြောလို့ဘာသာဝင်လူသစ်ကိုသိအောင်စရာမခတ်နိုင်လို့မပြောဘူးတော့ကျွန်တော်အဲ့လိုမပြောဘူးတော့
ကျန်းစာတော့ရှင်ဘောလို့ကတော့ပြောတာဘာသာဝင်လူသက်မဖြစ်ရဆိုတော့သူကပြောချင်တာဟာပြောင်းလဲနေသူတယောက်ကိုကျန်းစာအောင်တက်ပြီးတမ်းပြီးအဲ့လိုမခန့်နဲ့လို့ဆိုလိုချင်တော်ညာလေသူရဲ့ယုံကြည်ခြင်းခိုင်ခန့်ရင်တကယ်ဟာလားယုံကြည်သူရဲ့သဘောတရားကိုကောင်းကောင်းနားလည်ပြီးဆိုရင်သူ့ကိုစိတ်ချရတယ်ဆိုခန့်အပ်လို့ရတယ်အနည်းဆုံး9နှစ်9နှစ်တော့သူ့စောင့်ကြည့်ရပြီးမှခန့်ဒါသိအောင်တော့ဘာလို့ဆိုသိအောင်စရာတယောက်ဖြစ်ဖို့ကလွယ်တဲ့အရာမှမဟုတ်တာပြောပါစက်ပြောရတာလွယ်တာသူရဲ့ရှိရမယ်အရေးသွေးတွေဟာအများကြီးတောင်ဆုတ်ဆက်ပြီးရှောက်ပြီးတော့ဥစ္စာဖြစ်လို့မရဘူးတောင်တင်းတောက်ဆိုလေဟာလားဘာသာဝင်လူသက်ကိုတင်းတောက်ဖြစ်ခတ်မယ်ဆိုအနည်းဆုံး9နှစ်9နှစ်ပြီးမှသူခတ်တချို့ဆို3နှစ်9နှစ်9နှစ်ဒါအသိတော်တစ်ခုနဲ့တစ်ခုမတူသူရဲ့အခြေခံစီးမြန်ပေါ်မူတည်ပြီးဆက်ဆောင်ရွက်လို့ရအနည်းဆုံးတော့3နှစ်ကြည့်ရတယ်ဘာသာဝင်လူသက်တယောက်ဆို3နှစ်သူ့စောင့်ကြည့်ရမယ်သူတကယ်အားကြီးတယ်ဟာတကယ်အစီခံနိုင်တယ်ဟာလားအဲ့ပေါ်မှာသူတကယ်နှုတ်ကပတ်တော်ကောင်းကောင်းသိတယ်ကောင်းကောင်းသူရဲ့ယုံကြည်ခြင်းရက်တည်နိုင်တယ်သူရဲ့စကားပြောခြင်းဆိုခြင်းအလုံးဟာဘုရားသားသမီးရဲ့ပုံသဏ္ဍာန်ဖြစ်ရမယ်တကယ်ကိုဟလားစိတ်ချယုံကြည်ရတယ်ဆိုတမျိုးဒီတိုင်းတန်ပြီးသွားမခံဘူးတဲ့အဲ့ဒါတွေကဘာဖြစ်လဲပြဿနာရှိတယ်တဲ့တောင်သင်းအောင်ဖြစ်ဖြစ်သင်းတောက်ဖြစ်ဖြစ်ခန့်အပ်တော်မယ်ဆိုအယံသတိထားရတယ်ဒီချက်လက်တွေကြည့်ရအဲ့ဒီမိုသီဝါရစ်စာခန်းကြီး3ငယ်တက်ကနေ quantity ဘာကြီးအဲ့ကိစ္စတွေအရေးကြီးတယ်အရေးကြီးလို့ကျော်ဒီနေ့အကြာကြီးရှင်းပြတယ်ပေကေရပြစ်တင်ခြင်းမာနဖန်ဆင်းခြင်းမှာကင်းလို့မိကြောင်ပြင်ပလူတို့တွင်အသေးရှိတော်သူဖြစ်ရဓမ္မဝန်ဆောင်ဟဟလားတယောက်ကအသေးရှိသူလည်းဖြစ်ရမိခင်တယောက်ကမေးဘူးပါတယ်နော်မိခင်တယောက်ကမေးဘူးတယ်ဆိုတော့ပြောဘူးပါတယ်သူသားလေးကသူ့မေးတယ်တဲ့ဒါကြောင့်ပြောတဲ့စကားမို့နော်အဲ့ဒီအမေပြောတဲ့စကားပြသူသားကပြောလဲဆိုဆရာအမေတဲ့တရားအောင်ဆရာကြီးဓမ္မမုရဆောင်နေသင်းအောင်တချို့တရားတွေပြောလိုက်ဟာသူတို့အရင်ကဘလို့ဆိုးခဲ့တာဘလို့မူးခဲ့တာဘလို့တောင်းကြံခဲ့တာဘလို့ကြိုက်သလိုသက်ရှင်ခဲ့တာဘယ်လိုဟာလားမိုက်ကြီးခွဲခဲ့တာပြီးမှသူတို့ပြောင်းလဲပြီးဟာလားဓမ္မမုရဆောင်ဟာလားတကယ်တရားဟောဆရာသင်းအောင်ဆရာဖြစ်သွားတော့တဲ့လူလိမ္မာကနေဖြစ်လာတဲ့တရားဟောဆရာဆရာမှမရှိဘူးလားဟာအဲ့စကားထိတယ်ဗျာ yes အထိဘာကြောင့်လဲဆိုတော့เนาะဒီစကားရဲ့အတိတ်နဲ့ကကျမ်းတယ်ဒီသားမေးတဲ့တော့အမေကိုမေးတဲ့စကားရှင်းတယ်ချွတ်ပြောစရာတွေကဟာသူဘလို့ဆိုးခဲ့တာဘလို့မိုက်တာဘလို့ရန်ကားခဲ့တာဒါအုပ်ပဲသူကပလင်ပေါ်မှာအာအကြီးကျယ်အပေါင်းအာရင်တန်တန်ပြောတာဟောသူသားနားထောင်ပြီးဒီသားကြတော့မဆိုးလေမမူးလေစိတ်လိုက်လည်းမတော့အရက်လည်းမတော့ကိုယ်လည်းမဆောက်သူဘာမှမလုပ်ဘူးလေဟာတယောစီတယောက်တော့လောက်ဆိုးပြီးမှဖြစ်လာတယ်ဆိုငါလည်းမသိထမူးရမလားထတော့ရမလားထရန်ကားရမလားဆိုသူ့တွေးကွာအဲ့လိုဝင်သွားတာကြောက်စရာသိကောင်းတယ်အဲ့ဒါအဲ့ချမ်းပိုက်ကိုပြောတာတောင်ဟာလာကိုဘလို့မူးခဲ့တာတို့ဘလို့ဆိုးခဲ့တာတို့ဘလို့ရန်ကားတာတို့ဒါတွေကခဏခဏပြောမယ်စကားမဟုတ်ဘူးသခင်ယေရှုကောင်းမြတ်ကြောင်းကိုများများပြောရအောင်အာမင်ဖခင်နာမှာပုံချိပါစေတောင်ဒီကနေ့ကျွန်တော်တို့ကကိုပြောရတဲ့စကားတွေကအရင်ကြီးကြည့်တယ်ဗျပြောကြံရင်ရှောက်ပြောလို့မရဘူးဒါကြောင့်သူ့သားလေးကသူ့အမေကိုမေးတယ်အမေတဲ့အဲ့လိုတချို့ကသက်သေခံတော့သိုးပြီးမှပဲပြောင်းနေတာလူကောင်းကလည်းဖြစ်လာတာမရှိဘူးလားတဲ့ဆိုတော့သူ့အမေကရွတ်ပြပါတယ်လူကောင်းကနေပြီးတော့တရားဟောဆရာဖြစ်လာတာဒီလက်ချိုးကြီးပြကြောင်းနာမည်မပြောတော့ပါဘူးနာမည်ပြောရင်ဩဒီဆရာလေးပဲကောင်းတယ်ဦးဆရာလေးသိုးတယ်ဆိုပြီးတော့တချို့ကပိုင်းခြားလိုက်မှဆိုလို့ဒါကတော့ဟိုပြောချင်တာကဟိုဟိုဟိုစိုးခြင်းကောင်းခြင်းဆိုတာကဘုရားသခင်ရှိမှဘုရားပဲသိပါတယ်မိသူမတော့ကောင်းသောသူတယောက်မှမရှိပါဘူးအဲသို့တော်ညာလေးအပြစ်တင်ခွင့်ကင်းရတောင်သူမင်းကပြောတယ်ဒါကလေငင်းစင်ကလေးအဲ့လောက်ဆိုးသွမ်းပြီးအပြစ်တင်ခွင့်ရှိတဲ့ဆရာကြီးရှိတော့အပြစ်မတင်ခွင့်ကင်းပြီးတကယ်မူယူတောက်စားခြင်းမရှိပဲကောင်းဆုံးသက်ရှင်ပြီးမှအကောင်းဆုံးကနေတရားဟောဆရာဖြစ်လာတာအများကြီးရှိပါတယ်တဲ့ဒါကြောင့်ဟလာဒီလူငယ်ရဲ့စကားထိတယ်တောင်ဓမ္မမှုရဆောင်ဟလာတရားဟောဆရာဆရာမဆိုတာအာကိုရင်တော့ဆိုးတာတောင်းကြတာပေတေတာရှောက်ပြီးတစ်ချိန်လုံးပြောလို့မရပါဘူးဒါယူဟာမြင်ရရှက်ရပြောဖို့မဟုတ်ပါဘူးတသက်ခံနေဆိုတော့ဟုတ်တယ်ကိုအရင်တော့ဆိုးခဲ့လူတိုင်းတော့မကောင်းမိတ်ဆိုဘုရားကကောင်းမြတ်တယ်အေကောင်းတဲ့ဘုရားရလာလို့အသက်တာကောင်းသွားတာအဲ့ကောင်းတဲ့အသက်တာကိုပူပြောရတယ်။တကယ်ကြီးကျွန်တော်ကဟာဆွတ်သွမ်းမှုတွေကိုတစ်ချိန်လုံးပြောတော့နားထောင်နေတော့အာငါတို့လည်းဒီလိုဆိုရင်ကောင်းမလားဆိုတော့သေရောအဲ့မှာအဲ့မှာသူ့ရဲ့ဝင်သွားတဲ့ message ကလွဲပြီလွဲပြီ။တောင်းကြီးကောင်းမြတ်တဲ့အရာဟလား
ဟုတ်တယ်အရင်တော့ကြမ်းခဲ့တယ်ဒါပေမဲ့အခုဖះရရတော့မကြမ်းတော့ဘူးအေးမကြမ်းတဲ့ကိစ္စများများပြောအရင်တော့မူးခဲ့တယ်အခုဖះရရတော့မမူးတော့ဘူးအေးမမူးတာများများပြောအရင်တော့ကြိုက်တယ်လို့သက်ရှင်တယ်အခုဖះရရတော့ကြိုက်တယ်လို့မဟုတ်တော့ဖះလိုတိုင်းသက်ရှင်တယ်အေးဖះလိုတိုင်းသက်ရှင်တာများများပြောအဲ့ဒါရေးချည်တယ်တယ်ဟာလာကဲ့ရဲ့ပြစ်တင်ခြင်းဆိုတော့ဒါကိုပြောတာဓမ္မမူးလို့ဆိုဟောအရင်တော့သူ့ရဲ့ကြိုက်တယ်လို့အသက်တာတွေခဏခဏမပြောပါနဲ့လို့ပြောတာသူများကဲ့ရဲ့ပြစ်တင်စရာစကားတွေမပြောနဲ့လို့ပြောတာလူတိုင်းကတော့မဖြောက်မပေါ့မကောင်းပါဘူးဒါပေမဲ့အပြစ်တင်ကဲ့ရဲ့စရာစကားတွေဘာလို့မင်းရှက်ပြီးပြောမှာမပြောနဲ့တဲ့တော့မာနရဲ့ဖမ်းမိခြင်းနဲ့ကင်းလို့မိအကြောင်းအရင်တော့သူ့မာနကဖမ်းတော့သူမူးတယ်ဆိုးတယ်ကြိုက်တယ်လို့နေတယ်အဲ့ဒါကိုခဏခဏမပြောနဲ့တဲ့ဒါကိုပြောချင်တာကင်းလို့မိအကြောင်းဆိုတော့မပြောနဲ့ကင်းသွားပြီသူဘုရားနဲ့သွားနေဘုရားနဲ့သွားတဲ့ကိစ္စပြောပြီးပြင်ပလူတို့တွေအသေးရှိတော်သူဆိုတာဒါကိုပြောတာဒါမူးယူတောက်စားပြီးမှပြောင်းလဲလာတဲ့အရာလဲရှိတယ်လို့ဟာလုံးဝဟာလားလုံးဝမမူးမယူပဲနဲ့အကောင်းဆုံးသက်ရှင်ပြီးဓမ္မအမှုတော်ဆောင်ဖြစ်လာတာလည်းရှိပါတယ်တဲ့။ဒါကြောင့်အသေးရှိတော်သူဖြစ်ရင်ပူကောင်းပါလေတဲ့။အဲ့လိုပြောလို့ဟာမူးယူတောက်စားပြီးပြောင်းလဲလာတဲ့သူဘုရားမသုံးပြောတာမဟုတ်ဘုရားသုံးပါတယ်။ဘုရားသုံးပါတယ်။ဒါပေမဲ့ကိုအရန်ဆိုးတာကိုသိမပြောဘူးပြောတာပါ။ဒါကိုပြောတာပါ။ဖျက်ခင်သုံးပြပါတယ်လူတိုင်းကိုသုံးပါပြောင်းလဲတဲ့သူမိသူမဆိုဘုရားသုံးပါတယ်။ဒါပေမဲ့ကိရဲ့ပြစ်တင်စရာစကားတွေကိုသိမပြောတာကောင်းတယ်ဒါကိုပြောတာ။ဒါကြောင့်ဟာလာကျွန်တော်သက်တာမှာเนาะဒီနောက်ဆုံးတရဖူကအရန်ကြီးကြီးတဲ့တရဖူအဲ့ဒါပါလေဓမ္မမုရောဆောင်သင်အုပ်တီအတွက်ရရှိမဲ့တရဖူပါလေဘုံကြီးသောပန်းဦးရဲ့တရဖူတော့ဒီလိုချက်ချက်ချက်တွေရှိရမယ်တဲ့အဲ့ဒါဆိုရင်တော့အဲ့ဘုံကြီးသောပန်းဦးရဲ့တရဖူရမယ်တဲ့တောင်းတပိခန်းကြီးငါငယ်တက်ကနေ၄တတိခန်းကြီး9 3ငယ်တက်ကနေ9ဒါသင်အုပ်ဓမ္မမုရောဆောင်တွေအတွက်အလွန်တရာမှသိသင့်တယ်ကြောင်ရည်ဖြစ်ပါတယ်ဒါချက်ပြောရစကားတွေမဟုတ်ပါဘူးတမန်ချန်းစာအသင်ကိုစကားပြောနေခြင်းဖြစ်ပါတယ်ဒါကြောင့်ဒီကနေ့ကျွန်တော်အားလုံးဟာတမန်ချန်းစာရဲ့အလူတော်တိုင်းဖခင်ရဲ့အလူတော်တိုင်းအသက်ရှင်ပြီးအကောင်းဆုံးရှောက်လန်းလျက်လောကနေပေမှာဖခင်ရဲ့ကောင်းမြတ်ခြင်းကိုဖော်ထုတ်လျက်ကောင်းငင်နိုင်ငံတော်မှာတရဖူကိုယူမဲ့သူများဖြစ်ပါစေလို့အားပေးရင်ဒီကုန်းချုပ်လို့ပါတယ်ကျွန်တော်ရောက်ချင်းစီတိုင်းဖျက်ခေတာ၍ကောင်းချီးပေးပါစေ God bless you all church Jesus တို့ကြောင့်ဂျမနီကကောင်းမွန်စွာဖြင့်အခီးကပြန်ရောက်ပါတယ်အဲသတိရဆူတောင်းပေးတဲ့သူအားလုံး Facebook ကဆူတောင်းပေးသူ Messenger YouTube ဆက်ဖြင့်အားလုံးကဆူတောင်းပေးတော်သူများအထူးကျေးဇူးတင်တဲ့အထူးဖြင့် Manly တောင်ကြီးကလောမှာကျွန်တော်တို့ရဲ့ဝေငှတဲ့အခါမေတ္တာပြတော်သူများအဲ့ဝတ်ပြုတော်သူများအားလုံးနာမည်မဖော်ပြပေမဲ့အားလုံးကိုအထူးပဲကျေးဇူးတင်ကြောင်းဖော်ပြလိုပါတယ်သင်တို့အားလုံးကိုဖျက်ခေတာ၍ကောင်းချီးပေးပါစေGod bless you. Oh, sit down. ကောင်းကြီးခံယူကြပါစို့အဲ့ဒါလေးမပြောခင်ကျင်ညာစရာတော့နတ်ဖန်တောက်ချာနေဖြစ်ကြောင်းနတ်ဖန်ညနေ၄နာရီခွဲကျွန်တော်ပြန်လေတွေ့ဆုံပါမယ်နတ်ဖန်ကျွန်တော်တိတ်ရေးကြီးတဲ့ကောင်းစဉ်အသစ်တစ်ခုကိုကျွန်တော်ဆက်ပြီးလည်လာသွားမှာဖြစ်ပါတယ် sit down ကောင်းကြီးခံယူကြပါစို့ဖျက်ရှင်ကျေးဇူးတင်နေဒီကနေ့ကြည်တော်သူအားလုံးရဲ့လုံသားမှာနှုတ်ကွက်တော်မြတ်ဆွဲစီပါတိဆောက်ဆရာဖြစ်စီပါကျွန်တော်လောကကြီးမှာရှောက်လန်းတဲ့အခါလောကသားလို့ကျွန်တော်မဟုတ်ပဲကောင်းငင်နိုင်ငံတော်ဖခင်သားသမီးကဲ့သို့အကောင်းဆုံးပုံသက်တည်ပြပါမိဟုဝန်ခံနားထောင်တဲ့သူအားလုံးတို့ကောင်းချီးပေးပါရစေ။အထူးသဖြင့်ဒီကနေ့မွေးနေ့ကျောက်တဲ့အန်တီပေါက်ကိုကောင်းချီးပေးပါရစေ။ဖခင်ရဲ့လက်တော်ကာလအစင်မြဲဆောင်ထိန်တော်မူပါ။အထူးသဖြင့် Teacher Annie ဒီကနေ့မွေးနေ့မှာဒီနှစ်ပေါင်းကာလအစင်မြဲသခင်ကိနာကောင်းချီးတက်ရောက်စေပါ။အထူးသဖြင့်သာဇံဝတ်တုံမြတ်24နှစ်မှာဒီဖခင်ရဲ့လက်တော်ဒီအစင်မြဲချီးမြောက်ကောင်းချီးတွေနဲ့ပတ်ရပါမိခင်တော်လင်းလင်းနွေးသာ၍ကောင်းချီးပေးတော်မူပါ။သမီး Jubilee တထားဦးဖခင်ရဲ့ကောင်းမြတ်ခြင်းကိုခံစားရလျက်ယေရှုအံပွေမြတ်တော်မွေးနေ့ရှင်တို့၍ခံစားရစေပါဒေါက်တာအုတ်ကာရဲ့သမီးလေးဖြစ်တဲ့သမီးဖြူစင်သာ၍ကောင်းချီးပေးပါယနေ့မွေးနေ့မှာဒီနှစ်ပေါင်းကာလအစဉ်မြဲဖခင်ရဲ့လက်တော်ချီးမြောက်ပါအဖိုးဖွားတွေဖြစ်တဲ့အံကဦးတမောင်အေးအန်တီတန်တန်ဝင်းနဲ့ကွာသာသမီမြင့်မြင့်အကုန်လုံးကောင်းချီးပေးတော်မူပါသူပြင်မွေးနေ့ကမွေးနေ့ကျောက်သူများကိုလည်းကောင်းချီးပေးတယ်ဒီကနေ့ကျွန်တော်နဲ့မှမဖော်ပြပေမဲ့မွေးနေ့ရှင်အားလုံးသက်ရှိကြမှာအနာငယ်ကောင်းစားကြွယ်ဝခြင်းနဲ့ပတ်ရတော်မူပါအထူးသဖြင့်မနေ့ကမိုးနေ့ကြောက်တဲ့တေးသန်ရှင်ဘီလီလမင်းအေးကောင်းကြီးပြပါဤဘုရားသခင်ကိုချစ်တဲ့သမီးပါဤသမီးရဲ့အသံသူ့ရဲ့ချီးမွမ်းခြင်းကိုနားထောင်တဲ့သူတွေတို့အသက်တာပြုပြင်တိဆောက်ဆရာနဲ့ကောင်းကြီးဖြစ်စေတဲ့သမီးကိုသား၍ချီးမြောက်သုံးပြုပါမနေ့ကတေးသန်ရှင်ကိုမျိုးကြီးရဲ့မိုးနေ့လည်းဖြစ်ပါဤကိုရသားကြီးကိုဘုရားသခင်သုံးနေတယ်လို့သား၍သုံးပါမိုးနေ့ရှင်ကိုသက်ရှိခြင်းချက်မှခြင်းနာငိမ့်ခြင်းတိဆုချီးမွမ်းတဲ့ကဘုရားရဲ့ကောင်းကင်တမန်တွေသိဆိုချီးမွမ်းသလိုသာ၍အသုံးပြုတော်မူပါဒီကနေ့ကျွန်တော်မှမဖော်ပြပေမဲ့မိုးနေ့ရှင်အားလုံးမင်္ဂလာနှစ်ပတ်လည်းကြောက်တော်သူအားလုံးဘုန်းတော်ဝင်စားတော်သူတွေအားလုံးရဲ့ကြံရှိတဲ့မိသားစုတွေနှစ်သိမ့်မှုရရှိစေလျက်ကရောဖခင်ရဲ့လက်တော်သည်အားလုံးကိုစောင့်သိမ့်လျက်ကရောရဲ့ကရုဏာကောင်းကြီးသည်သင်တို့အားလုံးပေါ်ရှိစေပါမိအကြောင်း
ခမီးတော်သားတော်သားရှင်တော်ဝိညာဉ်တော်သုံးပါးသူပြားထံတော်ဘာမှပြောဆုံနေတဲ့ကောင်းကြီးသည်ကျေးဇူးတဲ့ဓမ္မပရိသတ်များမြန်မာပြည်နဲ့ကမ္ဘာကြီးပေါ်သို့သလကောင်းဒီကနေ့ကျွန်တော်ရဲ့ခီးစဉ်ဆက်ဆုံးမှမေတ္တာပြသူအဲ့ဝတ်ပြုသူကရောသူဖြင့်ဆွတောင်းပေးကြသောသူများမှဆအားလုံးပေါ်သို့သလကောင်းအွန်လိုင်းပရိသတ်များ Facebook YouTube ပရိသတ်များမှဆအားလုံးပေါ်သို့ကာလဆင်းမြဲကောင်းကြီးပြပြသက်ရောက်တည်ရှိတည်နေပါစေတော့အာမင်ကျေးဇူးတင်ပါတယ်ကျေးဇူးခွန်ယူတော်သူအားလုံးဖျားကောင်းချီးပေးပါစေ We love you all God bless you all ပြန်လည်တွေ့ဆုံကြပါစို့